water.com.mm online အလို့အကင်ရှာဖွေ website ကနေအစီအကံလုံသားတွေအတွက်အခုလာမယ့်2018ခုနှစ်မှာ online ကတစင်အလို့အကင်ချိတ်ဆက်လုံဆောင်သွားဖို့ရှိနေတာဖြစ်ပါတယ်။လာမယ့်နှစ်အတွင်းမှာရင်မောင်း hotel ဝန်ထမ်းစတဲ့အလို့အကင်တွေကနေစတင်ပြီးတခြားအစီအကံလုပ်ငန်းတွေလည်းချိတ်ဆက်နိုင်အောင်ရန်ကုန်မြို့အပါအဝင်တိုင်းဒေသကြီးတချို့မှာစတင်လုံဆောင်နေပြီဖြစ်ပါတယ်။မန်နေဂျာလည်းပဲအရေးရှင်ပွဲရပညာတတ်မှမဟုတ်ဖဲနဲ့ကျွန်တော်တို့ရဲ့ပြောင်းလဲမှုတွေကဟိုတယ်ကစတင်နေပါပြီ။ဟိုတယ်ကြီးတွေမှာ driver, housekeeping, waiter တို့လိုအများကြီးကြီးတဲ့ skill မျိုးမဟုတ်သေးတဲ့အလုပ်တွေကိုကျွန်တော်တို့ website ပေါ်မှာရှောက်ထားလို့ရပါပြီ။လက်ရှိမြန်မာနိုင်ငံမှာအလုံအကန်ရှာဖွေရေး agency အများစုကတက္ကသိုလ်တစ်ခုခုကဘွဲရရှိထားသူတွေနဲ့ကျွမ်းကျင်လုပ်သားတွေကိုသာအလုံအကန်အခွင့်အလမ်းချိတ်ဆက်ပေးနိုင်မှုများပြားနေတာဖြစ်ပြီးအစီအကံလုပ်သားတွေအတွက်အလို့အကန်ချိတ်ဆက်ပေးနိုင်မှုနည်းပါးနေပါတယ်ဒီ online ဘုတ်ကနေပြီးတော့ share တာဖြစ်တဲ့အတွက်ဒီ skill အရေးရှင်းတစ်ခုပေါ့နော်အရေးရှင်းတစ်ခုသတ်မှတ်ထားတဲ့အလို့အကန်နေမျိုးကတော့များပါတယ်ဒါပေမဲ့အဲ့ဒီထဲကမှကျွန်တော်တို့ဒီဟိုဘယ်လိုပြောလဲအခြေခံလိုအပ်ချက်အလို့အကန်မျိုးတွေလည်းကျွန်တော်တို့မှဒါခေါ်ယူနေရရှိပါတယ်ဥပမာကျွန်တော်တို့ဒီရင်မောင်းလို့အလို့အကန်မျိုးပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီဟိုတယ်မှာဆိုရင်ကျွန်တော်တို့ဒီ waiter လို့ခေါ်တယ်ကျွန်တော်ဒီစပွဲတို့အကူလို့ပါwater.com.mm ဟာ2012ခုနှစ်ကမြန်မာနိုင်ငံကိုစတင်ဝင်ရောက်လာတာဖြစ်ပြီးအင်တာနက်စာမျက်နှာပေါ်မှာအလို့အကင်ပေါင်း 5,000 ကျော်ကိုဖော်ပြပေးထားပါတယ်။အခုနောက်ပိုင်းမှာအလို့လာလျှောက်သူတွေကအလို့မရရှိသေးသူတွေရဲ့အရေးအချင်းလိုအပ်ချက်တွေကိုဆွေးနွေးပေးတာတွေလည်းပြုလုပ်ပေးနေပါတယ်ရှင်။